မြစ်တာဒီတာနှမွာအသေးရင်ထဲဆွဲအလွဲမယူဘဝတူအစာခက်ခက်အလားကမက်တဘဝအတွက်ရေပေါ်နှကိုရေချစ်သမျှကိုအလူတော်အပြေဝချူအပြူလိုမနေကကျူစူခဲ့ဖူးတဲ့တခြင်းထဲကလိုကျုံခဲ့ဆုံခဲ့အကျိတ်ကအကြောင်းဆက်လေးပေါ်ဖျားမပါတဲ့အိမ်ထောင်ဘောင်ခတ်မထားတဲ့ပကြီးကားလိုအနာကုတ်ကမပါမလပပေရှာမရေရာတော့အတွေးလေးနေရှာပြီလေထီးအစုံနဲ့မုံရွှဲရွှဲကိုဆိုခေါင်းမလုံးနဲ့အိမ်ထောင်ပြက်ပြက်ရှုံမပြုံးနိုင်လေတော့အော်နေလို့အဘိုးဒုက္ခကိုကြိုရှာနေဖို့တယောက်အေးတယောက်ရှူမမှုရလေအောင်အမောင်ခွဲအလင်းဆောင်မြစ်တာပေါင်းတာခက်ထားပါတော့ဆူတောင်းချင်းရဲ့အာချောင်းမတ်ချင်းနဲ့သွားယူသားစွာကြင်ကြံဖျားဤကံကောင်းကြည့်ပေးမှာအမှန်မြစ်တာနဲ့အချိန်ပြုတ်ပရိပခရီဘေးကိုစုသည်ပေါ်ချီနောင်နာရီဖဲထားမည်နားလည်မှုနဲ့ခွင်းလွန်မည်တိုးပွားခြင်းမစုဇိုးရတာတွေကိုမပြုဤချစ်တော်အိမ်ထောင်စုရှေးတို့သာအတီးဖြစ်မည်ပေါ်ထီလာသူ